Hello အားလုံးပဲမင်္ဂလာပါရှင် MITDC ကွန်မန့်တဲ့ကြောင့်နေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုစုမော်ဖြစ်ပါတယ်ညီမတင်ပြပြီးတော့မှာတော့ပုံဟောက်တစ်ပုံလေးကိုလုပ်ပြပြီးတော့မှာဖြစ်ပါတယ်အရင်ဆုံး Adobe Photoshop CC 2020ကိုကလေးနဲ့ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ပွင့်လာပြီဆိုလို့ရှိရင်တော့ file ထဲကနေပြီးတော့ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပွားဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်မိမဲ့ပုံကိုကလေးလေးချပြီးတော့ open ကိုနှိပ်ပြီးလိုက်ပါပုံလေးရလာပြီဆိုရင်တော့ဒီပုံလေးကိုအရင်ဆုံး crop tool လေးနဲ့စိုက်ရှိုးပါမယ် crop tool လေးကိုယူလိုက်ပါပြီးတော့ရှင်တော့ဒီပုံလေးကိုပန့်တူးလေးနဲ့လှီထုတ်မယ်ပန့်တူးလေးကိုယူလိုက်ပါမျိုးစပင်းသားလေးပါအောင်လေးလေးလုပ်ပါမယ်ညနေကိုကြာတော့ကွကွေးလေးလှီးပေးလိုက်ပါစာမနဲ့ဆုံးတဲ့နေရာမှာဆိုရင်တော့ zero ပုံစံအမှတ်လေးပြပါတယ်ပြီးတော့ရှင်ပဲကလေးထောက်ပြီးတော့ make selection ပေးလိုက်ပါမယ် make selection ကိုတူးလောက်ပေးလိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါ control ကြီးနဲ့လေယာပွားလိုက်မယ်လေယာပွားပြီးတော့ရှင်ဒီကောင်လေးမျိုးလုံးမိတ်ထားလိုက်ပါမိတ်ပြီးတော့ရှင်တော့ဒီမှာအဆက်ပြောက်လေးတွေကိုပုံစံ3မျိုးနဲ့ဖြတ်ပေးတော့မှာဖြစ်ပါတယ်အရင်ဆုံး spot handling brush tool လေးနဲ့ဒီမှာအဆက်သေးသေးလေးတွေကိုလိုက်ဖြတ်ပါမယ်pointer side ကိုကြတော့ keyboard ပေါ်ကခွေစမ်းဝေမိတ်လေးနဲ့ကြီးသေးလုပ်ပေးလို့ရပါတယ်။မှာ pointer side ကိုနည်းနည်းကြီးပြီးတော့အဆက်ပြောင်းလေးတွေကိုအဆက်သေးသေးလေးတွေကိုလိုက်ဖြတ်ပါမယ်။မှာအဆက်တိလေးတွေကိုပဲစပြီးတော့လိုက်ဖြတ်ပေးပါမယ်ညနာပြင်ကဒီမှာအဆက်သေးလေးတွေကိုလိုက်ဖြတ်ပေးလိုက်ပါမယ်ပုံဟောင်းပြင်တဲ့အခါမှာစိတ်ရှိလေးထားပြီးတော့ပြင်ပေးရမှာဖြစ်ပါတယ်တခုချင်းစီကိုလိုက်ပြီးဖြတ်ပေးပါညဟိုမျက်လုံးဖွင့်ပိတ်လုပ်ကြည့်လိုက်ပါမယ်
pointer side ကိုနည်းနည်းသေးပေးလိုက်မယ်မိမိလုံးမဲ့နေထားကိုကြည့်ပြီးတော့ pointer side ကိုကြီးသေးလုပ်ပါဒီပုံစံမျိုးလေးဖြတ်ပြီးတော့ရှင်နော်ပတ်တူးလေးနဲ့လိုက်ဖြတ်ပြီးပါမယ်ပတ်တူးလေးယူလိုက်ပါယူပြီးတော့ရှင်ဒီမှာ soft ကိုရွေးထားပေးမယ် normal control D နဲ့ selection ဖြောက်လိုက်ပါတခုချင်းစီကိုဒီမျိုးပတ်တူးလေးနဲ့ select မှတ်ပြီးတော့ရှင်မျိုးဆွဲလာလိုက်ဆွဲပြီးတော့ရှင် control D နဲ့ selection ဖြတ်ပြီးတော့လိုက်လုပ်ပေးလိုက်ပါspot handling brush တွေနဲ့ဒီအဆက်လေးကိုနည်းနည်းလိုက်ထုတ်ပြီးလိုက်ပါမယ်pointer side ကိုကြတော့နည်းနည်းကြည့်ပြီးလိုက်ပါမယ်မျိုးလိုက်ဖြုတ်ပြီးတော့ဆိုရင်တော့ဒီစပင်သားလေးမှာရှိတဲ့နေရာလေးကို close stand 2လေးနဲ့လိုက်ပြီးစားသွေးပေးပါမယ် close stand 2လေးကိုလိုက်ပါ
order လေးကိုပြီးတော့ဒီနေရာလေးမှာလိုက်ပြီးတော့စတင်ပေးလိုက်ပါအခုချင်းစီကိုလိုက်လုပ်ပြလိုက်မယ်လောက်ခတ်ထားလိုက်ပါဒီမှာရှိရဲ့အဆက်ပြောင်းလေးကိုတူလေး3ခုကိုသုံးပြီးတော့လိုက်ဖြောက်ပြီးတော့ဖြစ်ပါတယ်ပထမဆုံးတစ်ခုကကြတော့ spot healing brush 2ဒုတိယတစ်ခုကကြတော့ pad 2ရယ်တတိယတစ်ခုကကြတော့ close 2ရယ်နဲ့လိုက်ဖြောက်ပြီးတော့ဖြစ်ပါတယ်ဒီမှာစပင်အနားသားလေးကိုနည်းနည်းလေးလိုက်သွားပါမယ်ဒီမှာလက်ဆို2လေးယူလိုက်ပါမယ်လက်ဆို2လေးယူပြီးတော့sorry control D နဲ့ selection ဖြောက်ပြီးတော့ရှင်တော့လက်ကိုငြိမ်ငြိမ်ထားပြီးတော့ဆွဲပြပါညာလေးကို back control ကျင်တဲ့နေရာပွားထုတ်လိုက်ပါမယ်ပွားပြီးတော့ရှင်တော့sorry control Z နဲ့ပြန်ဆုပ်ပြီးတော့ရှင်ပဲကလေးထောက်ပြီးတော့ဖတ်တာပေးလိုက်ပါမယ်ဖတ်တာကို2လောက်ပေးလိုက်မယ်ပြီးတော့ရှင်တော့ဒီညလေးမှာ fader တွေကနေပြီးတော့ blur gradient blur လေးနဲ့နည်းနည်းလိုက်ဝါပေးလိုက်ပါမယ်အားကြီးဝါလုံးအားကြီးလို့ရှိရင်လည်းကြည့်မကောင်းပါဘူးကြည့်ကောင်းတဲ့အနေထားလေးကိုပဲလိုက်ပြီးဝါပေးပါမယ်ပြီးတော့ရှင်တော့ okay နှိပ် selection ကိုဖြတ်ရှင်နေဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖြောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖြောက်ပြီးလို့ရပါတယ်ဒါကြောင့်ပုံပေါ်ကအဆက်လေးကိုလိုက်ဖြုတ်ပြီးတော့ဖြစ်ပါတယ်ဒီပုံလေးကိုတင်ပြချင်နေဆိုရင်တော့ file ကနေပြီးတော့ save as keyboard ပေါ်ဆိုရင်တော့ control shift ကိုလည်းနှိပ်ပြီးလို့ရပါတယ် save on your computerဒီပုံလေးကို001ဆိုပြီးတော့ photo sorry old photo ဆိုပြီးမှတ်ပြီးလိုက်ပါမယ်old photo ဒီပုံလေးကိုနောက်ထပ်တစ်ခေါက်ပြန်ပြင်မှဆိုတော့ PSC file နဲ့ပဲတင်ပြလိုက်ပါမယ်ပြီးတော့ရှင်တော့ save ကိုနှိပ်ပြီးလိုက်ပါဒီမျိုးအဆက်ဖြောက်လေးကို like ဖြောက်တက်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်တော့ပါအောင်နော်ကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်